မင်္ဂလာပါ။အိမ်တလုံးကိုဘလို့မှန်မှန်ကန်ကန်ရေးဆွဲရမလဲဆိုတာပြောပြပေးမှာဖြစ်ပါတယ်။မနေ့ကတင်ခဲ့တဲ့ဗီဒီယိုမှာ shape form 180 degree 90 degree မြင်းတွေကိုပြောပြခဲ့ပြီးဖြစ်ပါတယ်။အဲ့ဒါကိုအခြေခံပြီးတော့အိမ်တလုံးဆွဲကြည့်ကြပါမယ်။ပုံတစ်ပုံကိုလွယ်လွယ်လေးပဲလိုက်ဆွဲကြည့်။တူအောင်လိုက်ပြီးကူးဆွဲနေုံနဲ့တော့မတက်ဘူး။မှန်မှန်ဘူး။ကဲ။ဒါဆိုရင်မှန်ကန်အောင်ဘလို့လုပ်ကြမလဲ။မကအောင်ရေးဆွဲနည်းကိုအခုအစပြီးတော့ကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်။ပုံတစ်ပုံရေးဆွဲတော့မယ်ဆိုရင်အလျားမြင့်180ဒီဂရီတောင်လိုက်မြင့်90ဒီဂရီတတ်မှတ်ရမှာဖြစ်ပါတယ်။ဆိုတော့မြင်းချောင်းတွေကအလျားမြင့်နဲ့တောင်လိုက်မြင့်ကိုတတ်မှတ်တဲ့အခါမှာစောင်းရိုင်ခြင်းလုံးဝမရှိရပါဘူး။အလျားမြင့်က180ဒီဂရီဖြစ်ပြီးတော့တောင်လိုက်မြင့်ကတော့90ဒီဂရီအတက်မြင်းဖြောင်းဖြစ်ပါတယ်။ကိုရေးဆွဲမဲ့ပုံတိုင်းမှာpassportive ရှိတယ်ဆိုတာတိထားပါမယ် passportive ရှိရင် point ဆိုတဲ့အမှတ်အသားလည်းရှိရမယ်စိတ်ကူးနဲ့ရေးဆွဲထားတဲ့ပုံတွေမှာ point ကိုထားခြင်းတဲ့နေရာမှာထားလို့ရပါတယ် point ထားတဲ့နေရာကတော့အလျားမြင့်ရဲ့မိမိစိတ်ကြိုက်ပဲနေရာမှာမဆိုထားလို့ရပါတယ်ဒါဆိုရင်အိမ်ပုံကိုဆဆွဲလို့ရပါပြီအိမ်ရဲ့ကိုယ်ထည်ကိုကျွန်တော်တို့တတ်မှတ်ရမှာဖြစ်ပါတယ်အိမ်ရဲ့ကိုယ်ထည်လို့ပြောတဲ့နေရာမှာအရွယ်စားကြီးတီတေးတီမဆိုင်ပါဘူးကိုယ်ကြိုက်နေတဲ့အရွယ်စားကိုရေးဆွဲလို့ရပါတယ်အခုကျွန်တော်ကတော့အိမ်ပုံစံအသေးလေးကိုပဲရေးဆွဲလိုက်ပါမယ်။ဒါကလည်းအလျားမြင့်180ဒီဂရီ၊တောင်လိုက်မြင့်90ဒီဂရီအကုန်လုံးဟာဖြောင့်မတ်နေရပါမယ်။စောင်းချင်းရံချင်းလုံးဝမရှိရပါဘူး။ပုံအားလုံးတိုင်းမှာအလျားမြင့်၊တောင်လိုက်မြင့်ဆိုတာပါရမှာဖြစ်တဲ့အတွက်အိမ်မှာလည်းတောင်လိုက်မြင့်ထည့်ရပါမယ်။တောင်လိုက်မြင့်က90ဒီဂရီဖြစ်ပါတယ်။စောင်းချင်းရံချင်းမရှိရပါဘူး။ပြီးရင်အိမ်ရဲ့ခေါင်မိုးကိုတတ်မှတ်လိုက်ပါမယ်။အိမ်ရဲ့ခေါင်မိုးကိုတတ်မှတ်ပြီးပြီဆိုရင်ဒီဘေးတောင်လေးတွေ point လေးတွေကစောစောတုန်းကတတ်မှတ်ထားတဲ့ point လေးတွေနဲ့လိုက်ပြီးတော့ဆက်ပေးရမှာဖြစ်ပါတယ်။ဆိုတော့ဒီမြင်းမုံတွေဒါတွေကမြင်းမုံတွေလို့ခေါ်ပါတယ်။ hidden မြင်းတွေလို့ခေါ်ပါတယ်။အဲရှိတော့မြင်းတွေကတော့ရှိနေတယ်တို့တော့ကိုယ့်ရဲ့မျက်လုံးထဲမှာမမြင်ရပါဘူး။ဒါပကြီးမျက်လုံးထဲမလို့ကျွန်တော်တို့တတ်မှတ်ပြီးတော့ဆွဲရတာပါ။အကယ်၍ကိုကတက်ကြွန်းတွားပြီဆိုရင်လည်းဒီ line တွေကထည့်စရာမလိုပါဘူး။ဒါကမြင်တောင်ထည့်ရတာပါ။အဲပြီးရင်အိမ်ရဲ့ဒုတယ်ပေါ့နော်90ဒီဂရီပြန်ပြီးတော့တတ်မှတ်ရမှာဖြစ်ပါတယ်။ပြီးတော့အိမ်ရဲ့ခေါင်မိုးနဲ့အညီမြင်းပြိုင်ပြန်ပြီးတော့တတ်မှတ်ရပါမယ်။အဲဒါလေးတွေကမြင်းပြိုင်ဆိုတဲ့အတိုင်းနှစ်ခုလုံးကလုံးဝအပြိုင်ဖြစ်နေရပါမယ်။ဟုတ်ပါဆောင်ဒီဘက်ဆောင်မဖြစ်ရပါဘူးဒါလေးတွေကလည်းအကုန်လုံး point စီကိုတွားတဲ့ line လေးတွေဖြစ်ရပါမယ်ခေါင်ထိပ်ရဲ့အိမ်ရဲ့တောင်လေးတွေကအကုန် point စီကိုဆက်တွားပါမယ်ထုံနည်း၎င်းပါပဲပရင်းပေါက်တွေတကားပေါက်တွေထည့်တဲ့အခါမှာလည်း90 degree မြင်းမှတ်ရဲ့အဆောင်မြင်းကတော့ point စီကိုဆက်တဲ့မြင်းဆောင်တွေဖြစ်ပါတယ်ကိုဆောင်ကျင်တလို့တွားပြီးတော့ဆောင်လို့မရပါဘူးခင်ဗျအဲ့ဒီမြင်းဆောင်တွေအားလုံးကကိုရေးဆွဲထားတဲ့ပထမအဆုံးတင်လိုက်တဲ့ point စီကိုပဲတွားပြီးတော့ဆက်ရမှာဖြစ်တယ်လို့အပေါ်ကိုထောင်တဲ့မြင်းအားလုံးကလည်း90ဒီဂရီလုံးဝအတက်ဖြစ်နေရပါမယ်။ဒါကြောင့်အမြဲတမ်းတဲ့မယ်90ဒီဂရီလို့ပြောရတာလဲဆိုရင်ကျွန်တော်စီမှာလာတက်တဲ့တင်တန်းသားတွေအများဆုံးဟာအတက်နဲ့အဆောင်မှာအမြဲတမ်းစောင်းရိုင်နေတာဖြစ်တဲ့အတွက်အိမ်နေပုံနေရေးဆွဲတဲ့အခါမှာအမြဲတမ်းလိန်လိန်ကြီးနေပေါ့နော်စောင်းရိုင်နေတာမျိုးဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့90ဒီဂရီမြင်းတွေကိုတွားတွားပြီးတော့စောင်းကြတာမျိုးဖြစ်လို့ပါ။အဲ့ဒါကြောင့်တတိထားမှာကအပေါ်ကိုထောင်တဲ့မြင်းတွေအားလုံးဗရင်းပေါက်ဖြစ်စေအိမ်ဖြစ်စေတကားပုတ်တွေဖြစ်စီပဲပုံမဆိုအပေါ်ကိုထောင်တဲ့မြင်းကအမြဲတမ်းတဲ့မှတ်နေတဲ့90ဒီဂရီမြင်းချောင်းတွေကိုတော့ကျွန်တော်တို့အသုံးပြုရမှာဖြစ်ပါတယ်ပြီးတော့စောင်းတဲ့မြင်းတွေကဘလို့စောင်းရမှာလဲဆိုရင်ဘလို့စောင်းတဲ့မြင်းပဲဖြစ်ပါစေ point စီကိုဆက်သွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါ90ဒီဂရီ180ဒီဂရီမြင်းတွေကမစောင်းရမရင်ရပဲနဲ့မြင်းပြိုင်တွေကတော့ယခုလိုရှေ့မြင်းနဲ့အပြိုင်ဖြစ်နေရမှာဖြစ်ပါတယ်ဟုတ်ကဲ့ယခုလိုပကြီးဘဟုတုတများကိုနှိမ့်စင်သိရှိလိုပါကအပေါင်းလေးလိပ်ပြီးတော့အားပေးခဲ့ကြပါအောင်နော်ကျေးဇူးပါ